မင်းအောင်လိုက်လှူတာပို့ဆိုတယ်သူတိုက်ရိုက်လှူတာတိုက်ရိုက်လှူတာတန်းတန်းတန်းတူသားတွေကပို့လှူတယ်ဒါကဘာကောင်းအောင်တော့ကျေးဇူးတင်ရမှာတဲ့ဘာကြောင့်လဲဆိုတော့နှုံးမဆိုရင်သူတင်းတင်းမှာပေါ့နော်ငါတော့လိုက်တဲ့အတွက်ကြောင့်သူထောင်တဲ့ရောက်သွားရင်မတင်းတော့ဘူးမင်္ဂလာပါဘုရားမင်္ဂလာပါဆရာကြီးကဲတော့မနက်ပိုင်းမနက်ပိုင်းမနက်ပိုင်းစီစဉ်လေးရနေသတင်းကောင်းလေးတွေဟုတ်ဟုတ်ရှမ်းပြည်နယ်နောင်ရှိုးဟုတ်တောင်ခမ်းပါပေါ့နော်တိုက်ပွဲဖြစ်တာတောင်ခမ်းဟိုအပြင်းနေနော်တော်တော်ဒီကောင်နေတိုင်ပတ်နေကြကြာပြီဟုတ်တယ်ဒါစစ်တပ်က15ဦးတည်ပြီးတော့19ဦးကတော့စစ်တုံးပံဖြစ်ဖမ်းဆီးရမိတယ်နောက်တစ်ခုကလက်နက်ငယ်19ဦးမိရ19ဦးမိရညင်သေးတယ်လက်နက်ငယ်18လက်ရရပေါ့အဲ့နောင်ရှုံနဲ့တောင်ခမ်းကိုဒါစစ်ကူလွတ်ဖို့အတွက်ဆိုပြီးရှမ်းပြည်နယ်တောင်ပိုင်းအဲကျွန်တော်တို့ရဲစောက်ကနေအဲရဲစောက်စစ်ကူလွတ်တဲ့စစ်ကြောင်းကိုဒါထပ်ပြီးတော့တိုက်ခိုက်တာစစ်သားပုံပုံလေးတွေးလိုက်တယ်50ဦးအများကြီးနော်အများကြီးစစ်ကူသွားမဲ့ကောင်းနေတော့မကူလဲရဘူးဗောနော်ဟိုရက်ဆောက်ကနေပြီးတော့ဟိုအိတ်ဆောက်တို့ထိုင်ဆောက်တို့မောက်ဆောက်တို့ဖြစ်ကုန်ရောပြန်အတက်ပုံလေးတွေးလိုက်တယ်ထမင်းဦးလေးတင်ထားတယ်နော်ထမင်းတော့ပြီးအောင်မစားသွားလိုက်ရအောင်ပြီးတော့အဲ့လိုမျိုးပုံနဲ့တကွာတင်ပေးရကျွန်တော်အရန်သဘောကျဘာလို့လဲဆိုတော့ဒါထိုင်ဆောင်ထားတာမဟုတ်လေနော်ဒါသူတို့တုံးနေတဲ့အတုံးဆောင်နေဆိုတာဆိုင်မြင်တာနဲ့သိပါလေเนาะဘေးနားမှာစုတ်တီးစုတ်ပြက်လေးတွေဆောင်းလေးတွေကျွန်တော်နေအဝေးစားဆိုလေအဲဟိုပါဗောနော် PDP စုတ်လေးအဲ့ဆိုရင်ဒါစစ်သားတွေဒါပဲမင်းအောင်လိုက်စစ်သားတွေဗောနော်ဟုတ်တယ်ဟုတ်အဲ့ကြောင့်အဲ့ဥစ္စာလည်းတွေ့ရပြီးရင်အားဆိုင်ခုနပြောလို့ဗောဒါတကယ်တမ်းပြောရင်ဒီဟိုအဖွဲ့တွေကသူရက်ဆောက်ကတက်တယ်เนาะအဲ့တက်တယ်ကနေပြောသူညောင်ဝိုင်းကိုစစ်ကူသွားမှာအဲတောင်ဝိုင်းကညောင်ဝိုင်းကိုစစ်ကူသွားမှာဒါပေမဲ့စစ်ကူမသွားလိုက်ရအောင်ဒါမြင်ကြားထဲမှာဖြတ်ပြီးတော့ပြင်းခတ်လိုက်ရတယ်ဟိုမှာရှိနေတဲ့အဖွဲ့ကလည်းဟိုနေလာညလာဖြစ်နေပြီ။အဲကြောင့်တတော်ကိုသူတို့အတွက်ကဟိုဘယ်နေရာမှာမဆိုချင်းနေဆိုးနေတဲ့ပုံစံမျိုးဖြစ်နေရပါဆရာ။အဲဘာဖြစ်လို့လဲဆိုတော့တောက်လျှောက်တောက်လျှောက်ကဘယ်နေရာပဲကြည့်လိုက်ကြည့်လိုက်အဲသူတို့ဘက်ကချင်းနေကောင်းနေတို့ထိတ်နိုင်နေတို့တခုမှမရှိဘူး။ပြေးကိုမလို့ဖြစ်နေ။ပြေးကိုမလို့ဖြစ်နေ။အခုအန်းဆိုလဲဆရာကြီးဒါသူတို့လုံးဝဒါနည်းနည်းလေးပဲကြံတော့တဲ့အနေထားပါတော့။အဲ့အနေထားတဲ့ကိုမှသူကနောက်ဆုံးဘလို့တော့လုံးလဲဆိုတော့အဲ့သူ့လူတွေရှိပါတယ်ဆိုတဲ့နေရာတွေကဆက်ဒါဘုံကြီးကျဲပြီ။ဟုတ်ဘုံညကျဲပြင်နေရတာပေါ့နော်အဲပြီးရင်အဲ့လိုမျိုးကျဲတာနောက်ဆုံးနေထားပေါ့ပြောရရင်တော့ငါလူလဲတေးချင်းတေးပါစေဟုတ်အဲသိရမလားလာတိုက်တဲ့လူတင်ထီးရင်ပြီးတာပဲဆိုရပုံစံမျိုးလုံနေတာပေါ့နော်ဒီကတော့အဲ့ဓာတွေကအဲ့လိုမျိုးသူတို့ရဲ့ဌာနချုပ်တွေအတွင်းထဲတောင်မှဘုံညကျဲနေရဆိုနေအခြေအနေမကောင်းလို့ဆိုရဟုတ်တယ်တော့အခြေအနေမကောင်းတာကိုဒါမင်းအောင်လိုင်းကပွဲလမ်းတပင်သွားလို့လုံတော့ဘလို့ဘလို့ပြောရမလဲဆိုတော့မင်းအောင်လိုင်းအရင်တော့ကဒါဟိုပွဲစည်းတန်းနေမှာသွားပြခဲ့တယ်ဘလို့စနေကျိုးလို့ပါအဲ့လိုဘလို့ပြောမှမသိဘူးမင်းဟုတ်လားဝဲလန်းတပင်တက်ဖို့လာပဲပေါ့နော်အခုမှ DA DSA ကန္နာတက်ရတာနဲ့ DST တက်ရတာနဲ့လာအောင်မှရှေ့မှာခုနဟိုလေမွေးနေတော့နောက်ပြောဟိုဘောပေါ့စိတ်တက်ကတော့တောင်းစိန်ပွဲအဲအဲဟုတ်တယ်ပျော်နေတာလားမပျော်နေတာမိကွန်းနေပျော်ပြီးတော့အောက်မှာသူတပည့်တွေကပါဖြစ်နေတယ်သူမသိဘူးသူကမလားဟုတ်တယ်အချဲဘော်တို့ဒီမိကွန်းပြောတာပဲသူနှစ်သက်နေတယ်ဟိုအားလုံးကပါလဲရဲဘော်တို့ဒီနေ့ဟာဒီနေ့ရဲဘော်တို့ဒီနေ့ဟာငါလုံးဝတကြိတ်စီနှစ်ခါရိုက်ထားတယ်သူများရေးမိတယ်ကဖတ်ပြရတာလောက်ပဲဒီကောင်မှဟိုဟာဖြစ်နေပါတော့နော်ပြောစရာကြီးခုနပြောမှရည်ကျင်တာပွဲစည်းတန်းမှာဗာလဲပွဲစည်းသွားရရင်ပျော်နေတဲ့ကလေးလို့သူအောင်မှာဟုတ်တယ်တော်တော်ချီနေဆိုးနေရဆရာကြီးဒါတွေကသူတကယ်တမ်းပြောရင်တော့လေဟိုသူ့ကိုတွေးမြောက်ပါတော့ဟာသူကတော်လန်ဟိတက်ဖွဲ့တွေကိုစားများသူကအောင်ဝဲခံပေးနေရလားဟောနော်ဒီနေရာတနေရာချီနေမကောင်းကြာသွားပြီဆိုသူကနောက်တစ်ဝဲတက်ပြန်ပြီအဲအဲ့လိုမျိုးဖြစ်နေတာပြီးရင်ဒါသူ့ရဲ့စစ်သားတွေကတကယ်ကိုငရဲပွက်နေတာပြင်ပါလေနော်ခုနကဟိုနေ့ကလိုမျိုးပေါ့ဒါဗီဒီယိုဖိုင်တင်ရဆာရိုက်ပြီးတော့ line မှာတင်ရတဲ့အဆင်တွေဒီဖြစ်လာအဲအဲ့ဓာတွေကို तू လည်းမသိမှမသိမှာပဲမြင်နေမှာပဲဒါပေမဲ့ဒီလိုမျိုးပွဲလန်းသမင်တွေတက်ပြရဲဆိုရတာစိတ်သက်စိတ်စင်ပုံစံမျိုးလောက်တာလည်းဖြစ်နိုင်တယ်ဆရာဘာလို့လဲဆိုသူ့စစ်သားတွေကအဲ့လိုဗီဒီယိုတွေတွေ့ရတဲ့အချိန်မှာတော်တော်ဖွဲ့စည်းပုံပြတ်ပါလေတော်တော်စိတ်ဆင်းရဲပါလေသူကအဲ့လိုတွေးတယ်လို့ပြောဟိုကျွန်တော်တွေးမိတာပေါ့နော်ဒါကတော့ဒါမင်းအကာကွယ်ရေးဝန်ကြီးငါခန့်ထားတာမင်းလုံမင်းလုံငါတက်ချုပ်ကတော့ငါပါပွဲတက်မှာပဲဆိုတော့အဲ့လိုဖြစ်နေတယ်အဲ့လိုဖြစ်နေပါတော့နောက်တစ်ခုကသူတို့အခြေအနေကောင်းပါလေပေါ့နော်ငါတို့ဒီလိုမျိုးပွဲလန်းသဘင်နေတောင်လုံနိုင်နေတယ်ဟုတ်တယ်ငါပုံမှန်အခြေအနေမှာပဲရှိတယ်ငါတို့ဘယ်နေရာမှာမဆိုအေးအေးချမ်းရှိတယ်အဲဒါကြောင့်မလို့ငါသွားလာနေတယ်ငါလုတ်ပြနေတယ်ဒါကြောင့်မလို့ငါပွဲတွေတက်နိုင်နေတယ်အဲဒါကြောင့်ငါတို့ဇီယာအဖွဲ့တွေကအေးဆေးပါဆိုပြီးတော့သူအောက်ကတခြားကြံတဲ့ရဲဘော်တွေကိုသူကဝါရဖြန့်နေတာဟုတ်တယ်အဲပြောရရင်တော့တွေ့လာမင်းရေရွာပြောနေတာအလကားငါတို့ဘဘကြီးကဒီလိုနေသားမျိုးမှာဒါတက်လာပွဲတော်မှာတက်နေသေးတာပေါ့နော်သူပွဲတက်နေပြီဆိုနေငါတို့ရေရွာမှာ
တော်လိုင်းတက်ဖွဲ့ပြောသလိုမဟုတ်ဘူးချင်းနေကောင်းနေအဲ့လိုမျိုးဖြစ်နေအောင်လုပ်ထားတယ်ဘာလို့လဲဆိုတော့ဒီဆိုင်တက်တိမှာပါကျွန်တော်ညီပြမရှိတဲ့ဒီချင်းနေချင်းမြတ်တက်ခိုင်တက်တယ်မှာဆိုရင်သူကအနည်းနာမှာရှိတဲ့တက်တည်ရဲ့အကြောင်းလောက်ပဲကျွန်တော်ကသိတယ်ခါလေးအဲ့တက်တည်ရဲ့အကြောင်းတော့မသိဘူးဟုတ်တယ်တမတမတယ်ဟုတ်တယ်တမတယ်ပဲတမတမအောက်မှာဆယ်ရင်းရှိတယ်အဲ့ဆယ်ရင်းเนี่ยတရင်အချင်းချင်းရဲ့အကြောင်းကိုသိနိုင်မှုဆိုတော့မလွယ်ဘူးဆိုတော့မလွယ်ဘူးဟုတ်အဲ့တော့တဏျာစီသိရမလားတဏျာစီလေဟိုစစ်စင်းထွက်တဏျာဟုတ်တယ်ကျွန်တော်ကတဏျာထဲမှာစုပြီးနေတာမှမဟုတ်တာ။အဲဆိုတော့ဒီခွင်မှာဘယ်တန်ရင်အဲဒီခွင်မှာဘယ်ဖြူကသူ့ဖြူကအောက်ကဘယ်တန်ရင်အဲ့လိုမျိုးကိုင်းနေခွဲထားတာကိုခွဲထားအဲ့ခွင်မှာဖြစ်နေရဟာဒီဘက်ကွင်ကတော့မသိဘူးတောင်းတောင်းဟုတ်တယ်အတူတူနေရတာမဟုတ်ဘူးလေတရားအခုလိုချင်းနေပူဆိုးတော့ဘာလို့လဲဆိုတော့ तू ဒီနေရာမှာဒီတက်မတက်မတွေရပဲဒီ3ရင်ကဒီမှာဒါအဲနောက်ထပ်3ရင်ကဟိုဟိုမြောက်ပိုင်းလောက်ကိုသွားနောက်ထပ်3ရင်ကဟိုနာဘခောက်ကိုသွားအဲ့လိုမျိုးတွေဒါခြားပလိုက်ခွဲပလိုက်တာဆိုတော့တက်မတက်မတွေအချင်းချင်းတော့မသိတော့ဘူးမသိတော့အဲ့မသိတော့ခုနလိုမျိုးပေါ့နော်ဟိုရှမ်းမြောက်မှာရှိနေတဲ့အဖွဲဘယ်လောက်ပွဲပြက်နေလဲဟိုအာဟိုဟာတပခါမှာရှိနေတဲ့အဖွဲကမသိနိုင်အဲနဘခါမှာရှိနေတဲ့အဖွဲဘယ်လောက်ပွဲပြက်နေလဲအဲအဲ့ဟာကိုဒါလဘခါအဖွဲကမသိနိုင်ဟုတ်ပြီးရင်တီးဖို့လည်းမလွယ်ဘူးသူတို့ကိုယ်ကိုယ်ကပွဲပြက်နေတာတီးဖို့လည်းမလွယ်နောက်တစ်ခွက်ဖုန်းလိုင်းတွေပါသူဖြတ်ပေးထားဟုတ်တယ်သူဟုတ်တယ်ပြီးတော့အဲ့ဟာမျိုးတွေကသူကမချပြအောင်လေနော်ပြီးရင်အခုလက်ရှိအနေထားရဆိုတော့အဲတရင်နေဟိုဒါဝါရဖြန့်တာမျိုးတွေလုပ်တယ်ဟိုနေ့ကဆိုသူကိုယ်တိုင်ပြောရလေနေမဟုတ်မမှန်သတင်းနေနဲ့အဲဝါရဖြန့်နေတဲ့ဟာတွေကိုနားမယောင်ကြဘူးစိတ်ဝမ်းမကွဲကြဘူးဆိုပြီးပြောနေတာအဲ့ဒါတည်းကတကယ်မိမှာတကယ်ဖြစ်နေပြီမို့လို့သူကအဲ့လိုမျိုးလိုက်ပါနေတာသူကိုယ်တိုင်ထွက်ပြောနေရအဲအဲ့ကြဒါဘာပဲဖြစ်ဖြစ်သူကအခုလဲဒါစိတ်တဲ့စစ်စင်လုပ်တာပေါ့နော်တွေ့လားဟာမဟိုအားစားပွဲလဲငါတက်နိုင်တယ်ဟိုဒါဘယ်ပွဲလဲတက်နိုင်တယ်ညာပွဲလဲတက်နိုင်တယ်အားအေးစေးပဲအဲ့တော့မင်းတို့လဲဘယ်နေရာမှာဖြစ်ဖြစ်သူများပြောတာမယုံနဲ့အေးစေးပဲမဟုတ်ဘူးမြေပြင်မှာတိုင်ပတ်နေပြီလာခဲ့ပါဦးခုကလုံးပါအောင်တရားလုံးပါအောင်အဲ့လိုဖြစ်နေပါเนาะအခုနောက်တစ်ခုကသူစီးဟွာပေါ့လေဒါကျွန်တော်တို့ဒေါ်လာရဲဘော်တွေရဲ့ဝေကြီးစီစဉ်မှုကိုအော်ကမ်ပိန်းနေစောင့်ကြည့်ပြီးတော့ကမ်ပိန်းနေလောက်တာဝေကြီးစီစဉ်မှုကိုစောင့်ကြည့်ပြီးတော့ဟွာဖြစ်ဖို့ပေါ့เนาะတကယ်တမ်းကိုရီးကအတိပိသားအဲ့လိုလုံးလာမယ်ဆိုတော့တိလို့လေအခုနောက်ပိုင်းမှာကျွန်တော်တို့ကခုနဘာလဲ NUGP တို့ဘာတို့တွေ SDB ဘန်းအဲ့လိုမျိုးတွေလုတ်ပြီးသားပေါ့เนาะလုတ်လာပြီးသားအဲ့ကောင်ညံနေတာအဲ့ကောင်တရားညံနေတာတရားဒါတခုတော့ရှိတယ်ဆရာကြီးဘာလို့လဲဆိုတော့အခုဒါသူအဲ့လိုမျိုးဒါခေါင်းစဉ်ထုတ်လာပြီပေါ့နော်ဘာလို့လဲဆိုတော့ဒီလိုမျိုးဒါငွေကြေးစစ်စစ်မှုတွေကမ်ပိန်းလှုပ်တာမျိုးတွေပြည်တွင်းပြည်ပနဲ့ကူညီပေးနေရရှိအဲ့ကြအဲ့ဥစ္စာတွေကိုဒါဖျက်တော့ပိတ်ဆို့ဖို့အတွက်ကိုဖြစ်ဖြစ်စီစီလှုပ်ဖို့အရေးပေါ်ကြီးညာတယ်ဆိုတော့ဒါကတကယ်တမ်းပြောရင်တော့ဟိုပြည်သူတွေကိုခေါင်းစဉ်ပြပြီးတော့ဒါခုနလိုငွေကြေးကိုခုနလိုပေါ့နော်အကောင့်နေပိတ်ပစ်တာမျိုးတွေအဲ့ထက်ပတ်စံနေတိမ်းပစ်တာမျိုးတွေအဲ့လိုမျိုးတွေကိုပို့လုလာနိုင်ရရှိတယ်ဒါလက်တလုံးမှာဒီဟာမပြောခင်မှာဘယ်လုံနေတာကြီးလဲရှိတယ်လုံနေတာဒီကေပေးတွေပါလေဟုတ်တယ်ဘာမှမဆိုင်ပိတ်ပစ်တာပြောမလားတချို့ဆိုတိမ်းရာနဲ့ချီထောင်းနဲ့ချီပါသွားရဘာမှလည်းမလုထားဘာမှမလုသူ့ဟာကိုခုနလိုဟိုဟာမိသားစုလွှဲတာမျိုးတွေဒါမျိုးတွေမောင်နှမဆွေချင်းတန်းဟိုဟာဆွေမျိုးတွေပေါ့နော်အခက်ခဲရှိတဲ့လူတွေကိုဒီချိန်မှာဒါဟုတ်တယ်ကြက်တဲတွေပေါ့နော်ကြက်တဲတွေဖြစ်နေတော့ကိုပေါ့လွှဲတဲ့ဟာတော့မှဒါ30 30ဆိုရင်သူတို့ကမတင်ခိုင်းမတင်ခိုင်းဟုတ်တယ်တိမ့်ပြတာဟုတ်တယ်တိမ့်ပြတာပြီးရင်ချိုးကောက်နေဆိုပတ်စံအများကြီးပါအဲ့ကောက်နေကိုပိတ်ပလိုက်တယ်အာပိတ်ပလိုက်တော့ဟာဘာလို့ပိတ်တာလဲဆိုရပန်းနေသွားကြဟုတ်တယ်အဲ့ပြီးရင်အဲ့ဟာတွေပြန်ရဖို့အတွက်ကိုသူကပတ်စံပေးဟုတ်တယ်တိမ့်ပြတာနော်အဲ့ကောက်ပြန်ရဖို့အတွက်ကိုပတ်စံဘာမှမဆိုင်မင်းနဲ့ပြည်သူရဲ့ပတ်စံကိုခုနလိုမျိုးဒါအနိုင်ကျင့်ပြီးတော့ပြီးရင်ပြည်သူစီကပတ်စံထက်တောင်းတာဟုတ်ဟုတ်သူတို့မှာဘာရင်းဒီမှာစိုက်ထားမဟုတ်ဘူးလေတည်ရမလားအဲ့ဟာကိုပါပူပေါင်းပြီးတော့လုပ်ဝေးနေရအဖွဲတွေကိုလည်းဒါအခုချိန်မှာနည်းနည်းတော့မင်းတို့စဉ်းစားဖို့သင့်ပြီပေါ့နော်စဉ်းစားဖို့သင့်ပြီဘာလို့လဲဆိုတော့ဟိုတလောကနည်းနည်းတော့ကြာပါပြီဒါတလောင်းတက်ဖွဲတယောက်ကဒီဟိုကမောဇာဗန်ကဟိုတယောက်ကိုတာဝန်ရှိတဲ့တယောက်ကိုဖုံးဆက်တာပါလေနော်ဖုံးဆက်ပြီးတော့အဲ့ရောင်းအင်းငါအကောင့်ပိတ်တယ်နော်ဒါအေးအဲ့ဒါပြည်သူလှူထားတာငါပါစံမဟုတ်ဘူးနော်တဲ့ပြည်သူလှူထားတာငါတို့ကိုချစ်လို့ခင်လို့ငါတို့ဒီဟာနဲ့ပတ်သက်လို့ငါတို့အလုပ်တွေလုပ်ဖို့အတွက်ကိုငါတို့ပတ်စံပေးထားတာလှူထားတာမင်းတို့ပတ်စံတပြားမှမပါဘူးဟုတ်တယ်အဲပြီးရင်အဲ့ငါပတ်စံလည်းမဟုတ်ဘူးမင်းတို့ငါအကောင့်နေပိတ်တာများပြီနော်ပြီးရင်မင်းကိုလာရှာမယ်အဲ့လိုမျိုးပေါ့နော်ဟိုကောင်အော်ဟုတ်ကဲ့ကျွန်တော်အထက်ကိုတင်ပြအေးအဲ့အထက်ကကောင်လည်းပြောလိုက်မင်းတို့ကလာရှာမယ်အဲ့ကြတစ်ချိန်ချင်းမှတွေးထားကြတာဒါဒေါ်လာတက်ဖွဲ့တွေရပါနော်ဒါအခက်ခဲမျိုးစုံဖြစ်အောင်ပေါ့နော်အခက်ခဲတွေကြားထဲကနေမှလှူတဲ့ဟာကိုအခက်ခဲမျိုးစုံဖြစ်အောင်လုပ်နေတဲ့အထက်မှာဒီမင်းအောင်လာရဲ့အလိုကြလှုပ်ပေးနေတယ်ဒီလိုကောင်တွေလည်းပါအဲ့လိုကောင်တွေကိုလည်းနောက်တစ်ချိန်ကျပြန်ရှာပါမှန်တယ်ပြန်ရှာပါခရိုနီရဲမှာဆိုရင်ဒါ KB ဆိုရင်ဒါဟို KB ဆက်ဆိုရင်အောင်ကိုဝင်းပေါ့ခရိုနီဆိုဒီကောင်တွေဟုတ်တယ်နောက်တစ်ချိန်မှာပြန်ပြီးစင်းရှင်းရမယ်ထဲမှာရှင်းရမယ်ရှင်းရမယ်သူတို့ရဲ့လက်ပါစီတွေသိရမလားပိတ်ဆိုဘာကြောင့်မှမသိဘူးပိတ်ပေးလိုက်တဲ့ကောင်တွေသိရမလားဘာမှ
မမေးမမြန်းမဲနဲ့ဗျာတရားမလားပိတ်ပလိုက်တဲ့ကောင်မျိုးတွေအေးအဲ့လိုကောင်မျိုးတွေကိုခုနတော်လိုင်းတက်ဖွဲ့တွေချိန်နေဟုတ်တယ်အဲ့ဒါလည်းနားကားလိမ့်မယ်ပေါ့နော်အဲ့တော့ခုကသူကလှူတာကတရားပြောင်းရဆရာရအဲကျွန်တော်တော်လိုင်းတက်ဖွဲ့တွေကိုလှူတဲ့ငွေကြေးတွေမှာပြည်တွင်းပြည်ပလှူတာတွေအများကြီးရှိပါတယ်ဟုတ်တယ်အဲ့လှူတဲ့ဟာကငွေကြေးပဲလှူနိုင်တာဟုတ်ဟုတ်အဲဒါကျွန်တော်လိုအပ်တာကလက်နက်ခဲရဲအဲဒီပြည်သူတွေပေးလာတဲ့ငွေကြေးကိုဒါလက်ခံပြီးတော့လက်နက်ခဲရဲမှာပြီးတော့ဝယ်ပြီးတော့မှကျွန်တော်တို့လက်ထဲရောက်မှတော်လိုင်းတက်ဖွဲ့တွေလက်ထဲရောက်မှသုံးကြဟုတ်အဲ့မင်းအောင်လိုက်လှူတာပို့ဆိုးတယ်သူတိုက်ရိုက်လှူတာတိုက်ရိုက်လှူတာလက်နဲ့တိုက်သူ့သားတွေကပို့လှူတယ်တဲ့မလားဟုတ်တယ်မင်းကိုသားရေကိုအရင်ပိတ်ဦးလှူလိုက်ပြန်ပြီစစ်ကြောင်းကြောင်းလုံးလှူလိုက်ရလားလှူလိုက်ပြန်ပြီတိုင်ရင်တင်းလုံးတဲ့မလားပြီးရင်လှူလိုက်ရင်လည်းကျွန်တော်ကဝယ်စရာမလိုအစ်စ်တခါတည်းအဲလက်နဲ့ကြီးဆိုဘုံသီးပါအဖာလက်နဲ့ငယ်ဆိုကြီးစားပါအဖာအဲအဲ့လိုမျိုးတခါတည်းလှူတာအခုဆိုရင်ဒါနောက်ပိုင်းပူပူပြီးတော့များလာရပဲရှိတယ်ပေါ့နော်အဲပြီးတော့ဟိုဆိုင်မြင်ပါလိမ့်မယ်ချိုးဟာရဆိုတောင်ပုံရပုံဟုတ်တယ်ကျွန်တော်တို့ကမ်ပိန်းတစ်ခုလုပ်ရင်တော့မှတော်တော်ကြီးကိုကြာကြာလုပ်ယူရမယ်ပမာဏကြီးပြောရရင်တည်မလားဒီလက်နဲ့ခရင်အပုံလိုက်ကြီးရဖို့အတွက်ကိုကမ်ပိန်းလုပ်မယ်ဆိုရင်ဒါပမာဏအများကြီးနဲ့အကြာကြီးလှူပြီးတော့ကမ်ပိန်းအချိန်အကြာကြီးလုပ်ရမှာဟုတ်တယ်ဒါမှဒီကောင်နဲ့လှူချသွားရင်ဒါ5-6ရက်နဲ့မမျိုးစုံပဲလားစိန်ကြောင်းတွေရောအမြောက်တွေရောအားကြောင့်ပြောမင်းပိတ်ရှင်မင်းကောင်နဲ့ယင်ပိတ်ပေါ့ဒါကြောင့်လည်းဒါစစ်တက်ကမနေတဲ့နဲ့အရက်ဖြစ်လာတော့ပေါ့နော်ဒါပြည်သူခုနှစ်ပိုင်းတွေတည်းမှာဆိုပြည်သူပဲစကြက်တီလာတဲ့ဒါရင်ဟိုပါစစ်တီရဲဘော်ဒီပေါ့နော်ဒါအာမီရဆိုရင်302ဦးရေတက်ဆို11ဦးဒေတက်က11ဦးနောက်ထပ်ရေတက်ဖွဲ့ဝင်လို့130ရေတက်တို့ရေတက်တို့နဲတယ်နော်နဲတယ်ဒါပေမဲ့ရေတက်ကကောင်လေတက်ကကောင်တွေကပြီးတာဩစီရီယံမလို့ပဲနဲ့ပြီးတာတော်တော်အဲ့လိုများတယ်တဲ့မလားဒါအားလုံးပေါင်းစုစုပေါင်း495ဦးအထိဖြစ်တယ်အဲ့မှာဟုတ်ပါနော်အကျဉ်ဦးစီးအကျဉ်ဦးစီးကျွန်တော်တို့ပြောလုံးလုံးလာပါပြီကောင်းတယ်ကောင်းတယ်ကျိုးစိုးတယ်နော်လားနော်အဲ့ဒီတိုင်းမှာကခုနဒါ192ဦးကလက်နက်ပါပါတာဟုတ်ချေဟုတ်လက်နက်လာပါလားအခုတော်လိုင်းကြီးကလာ3နှစ်အတွင်းထဲမှာဆိုရင်ဒါစစ်သားထောင်ကျော်ပေါ့နော်ထောင်စစ်သားဆိုရင် 3,900 ဟုတ်ဒါခုနကျွန်တော်တို့အဲရဲတပ်ဖွဲ့ဝင်က 11,000 အားလုံးပေါင်းဒါစစ်သားနဲ့ရဲပဲရှိသေးတယ်ရဲပဲရှိသေးတယ်အဲ့ဒါတော့မှဟို 15,000ဟုတ်ဒီပေါ့အင်အားအဲ့လောက်ထိဖြစ်လာပြီပေါ့ဟုတ်အဓိကဆရာရဲ့ဒါကကျွန်တော်တို့ဘဲချိန်ဆိုလမ်းဖွင့်ပေးထားရမယ်အရာပေါ့နော်ဟုတ်တယ်ဟုတ်ဘာလို့ဆိုတော့တိုက်ပွဲတစ်ခုတိုက်ဖို့အတွက်ကအကြံပြောရင်အများကြီးပဲလေနော်ကျွန်တော်ရင်းနေရတာတွေကဟုတ်ဒီတိုက်ပွဲဝင်မဲ့ရဲဘော်တွေတိုက်ပွဲဝင်အသင့်ဖြစ်ဖို့အတွက်ကိုလေ့ကျင့်ရတာနေစတယ်ဟုတ်တယ်ဒါလူသစ်လက်ခံတာနေစပြီပေါ့နော်စီစစ်ပြီးတော့လက်ခံတယ်လက်ခံပြီးတော့လေ့ကျင့်ပေးရတယ်လေ့ကျင့်တဲ့အချိန်မှာလည်းအချိန်လေးကုန်တယ်အဲ့ဒီသင်တန်းတစ်ခုပြီးမြောက်ဖို့အတွက်ကိုငွေကုန်ကြေးကျများတယ်ဟုတ်တယ်အဲ့ဒါကိုကာလာတစ်ခုကြာသည်အထိကျွန်တော်ကလေ့ကျင့်ပေးရပြီးတော့အဲ့တက်ဖွဲ့တွေကိုလက်နဲ့တက်ဆင်ဖို့အတွက်လည်းကျွန်တော်ဒီဘက်ကတော်လန်ပြည်သူတွေရဲ့အကူအညီနဲ့ကျွန်တော်ကအများကြီးစူးစမ်းပြန်တယ်စုဆောင်ပြန်တယ်ဝယ်ယူပြန်တယ်ဟုတ်တယ်အဲ့ပြီးရင်အဲ့တိုက်ပွဲဝင်တဲ့အခါမှာအဲ့တိုက်ပွဲတစ်ပွဲအတွက်ကိုကုန်ကြမဲ့ဟာကိုလည်းကျွန်တော်ကခုနလိုပဲကမ်ပိန်းတွေလုပ်ရတာရှိမယ်အစင်းပေါ့နော်ချိန်နေအများကြီးယူပြီးတော့ဒါမျိုးပုံစံမျိုးလုပ်ရတယ်ဒါပေမဲ့အဲ့လိုမျိုးလုံးလိုက်လို့တယောက်မှအထီးကိတ်မရှိဘဲနဲ့လုံးနိုင်လားဆိုလဲမဟုတ်ဘူးတိုက်ပွဲဖြစ်နေတာဖြစ်တဲ့အတွက်နှစ်ဖက်ပြစ်ခတ်တဲ့ကြားထဲမှာသူတို့ဘက်ကဒါအကြဆုံးရှိသလိုကျွန်တော်ဘက်ကအကြဆုံးရှိတယ်ဘယ်ဘက်ကတည်တယ်ပေါ့ကျွန်တော်ဘက်ကြားတယ်ပေါ့နော်အဲ့ဒါကြောင့်ထိကိတ်တန်ရရတာရှိတယ်အဲအကြဆုံးတာလည်းရှိတယ်အဲအောင်မြင်မှုလည်းရတယ်ပေါ့နော်အဲဒါမဲ့လည်းဒါကျွန်တော်ပေးဆက်ရင်းနေရတာရှိတယ်အဲ့ဒါကြောင့်ဒီအခုပြည်သူ့ရင်ဝင်ကိုဒါခိုးလုံနေဆိုတဲ့အစီအစဉ်မျိုးကကျွန်တော်ကအမြဲတမ်းဖွင့်မိထားရမယ်ဆိုတာဒါကိုပြောချင်တာပေါ့နော်အဲသူတို့တွေခုနလိုမျိုးဒါသူတို့ဘက်ကလည်းအသက်မသေးဆုံးဟုတ်မသေးဆုံးရောက်လာတယ်ကျွန်တော်ဘက်ကလည်းမထိခိုက်ဘူးအဲ့အတွက်ကိုဒါတိုက်ပွဲမဖြစ်ဖ ೇನೆ ပေါ့နော်ပြီးတော့သူတို့ယူလာတဲ့လက်နက်ခဲရင်ဘာခုနဆိုရင်ဆိုင်495ယောက်မှာ192ယောက်200နီးပါးလက်နက်ပါလာတယ်ဟုတ်တယ်ဟုတ်တယ်လက်နက်ဆိုရင်လက်နက်ကြီးပဲမဟုတ်ခဲရန်လည်းပါမယ်ခဲရန်လည်းကြီးစံလည်းပါမယ်ဒါချိုးဟာရဆိုရင်ကျွန်တော်မြင်ရစနိုက်ပါတွေအစ MAS တွေလည်းယူလာဒါတွေဆိုရင်ကျွန်တော်ဒီဘက်မှာကောင်းကောင်းမွန်မွန်ပြန်ပြီးတော့အသုံးပြုလို့ရနိုင်တဲ့ဟာတွေပြန်ချိုးလက်နက်ကြီးပါတယ်ဟိုကတက်စုပေါ့နော်အဲအဲ့လိုမျိုးဟာဆို RPG တွေပါတယ်ဆက်လက်တွေပါတယ်အဲ့လိုဟာမျိုးတွေအစားယူပြီးတော့လာတယ်ရှိသလိုရာရှိတဲ့ပစ္စည်းတွေကအမလာတဲ့ဖွဲ့တွေလည်းရှိတယ်။ဟုတ်တယ်။အဲကျတော့အဲ့လိုမျိုးယူလာလိုက်လို့ကျွန်တော်တို့ဘက်မှာနောက်လိုမျိုးပေါ့ဟိုအတိုင်းတာတစ်ခုအထိအထောက်ပံ့ဖြစ်သွားတယ်။ဟုတ်တယ်။အဲဟုတ်တော့မလားလက်နက်ပေါင်းဒါ200လောက်ကကျွန်တော်တို့ဒီဘက်ကတော်လိုင်းတက်ဖွဲ့အသုံးပြုလို့ရသွားမယ်။ဟုတ်တယ်။အဲကြာအင်အား200ဆိုရင်ကျွန်တော်တယင်းဆို100နဲ့ပဲအတွက်နှင်းရင်းသာလောက်ရှိတယ်။ဟုတ်တယ်နော်။အဲပြီးရင်အဲ့လိုမျိုးယူလာတဲ့ဟာတွေကြောင့်မလို့အဲ့လိုထွက်လာတဲ့ဟာတွေကြောင့်မလို့ဟိုဘက်မှာဒုက္ခပေးပြီးသားဖြစ်တယ်။ဟုတ်တယ်။အကောင့်ပြတော့မှာပြတော့မှာ။ဟုတ်လား။လက်နက်ပါသွားတယ်
ပြီးရင်လူထွက်သွားတယ်လူတလောက်တေးလောက်လုံနေတဲ့အချိန်မှာလူထွက်သွားတယ်ဟုတ်တယ်ပြီးရင်အဲ့မှာလက်နက်တွေပါယူသွားတယ်ပြီးယူသွားတာမှဟိုမှာကြံခဲ့တဲ့ကောင်ရဲ့ဟာပါယူလာတယ်ဟိုအဲ့ဒီယူသွားလို့ခုနကင်းမှုတွေပါဆိုထောင်ကြပါတယ်ကျွန်တော်တောင်းမှုကကျွန်တော်လေတက်ကတန်းတယ်ဆိုလက်နက်ကင်းမှုရဲ့တနက်ကောင်မှလာဟုတ်တယ်ကင်းမှုတနက်ကောင်မှလာတော့ကင်းမှုကဖလိုက်စားချင်းဒီကောင်မှဂျေးအောင်သွားရောအဲ့ဒါကိုသူကအမင်းအဲ့လိုကိုယ်ဆရာအဲ့လိုဟာတဲ့သူကငါ့အောင်ဂျေးစုတင်ရမှာတဲ့ဘာကြောင့်လဲဆိုတော့နော်ဆိုရင်သူတင်းတင်းပါပေါ့နော်ငါတောက်လိုက်တဲ့အတွက်ကြောင့်သူထောင်တဲ့ရောက်သွားရင်မတင်းတော့ဘူးရှိတော့ဘူး။အဲ့ဒါနဲ့စက်ကောင်စီကဘုံလာကြလို့ပါသွားအောင်ပဲ။အဲ့ဒါကြောင့်မပြောလေအကျိုးမြတ်ကအများကြီးရှိတာပေါ့နော်။အဲဆိုတော့သူတို့ဘက်ကပထမဆုံးအင်အားကျော့သွားတယ်။ပြီးရင်လက်နက်ကျော့သွားတယ်။အဲ့ဒီအင်အားကျွန်တော်ဘက်အသုံးပြုလို့မရဘူးသေးဘူးဆိုရင်တော့မှသူတို့ဆီကရတဲ့အချက်လက်တွေကကျွန်တော်အများကြီးသုံးလို့ရတယ်။ပြီးရင်သူတို့ယူလာတဲ့လက်နက်ခဲကနေကျွန်တော်သုံးလို့ရတယ်။ပြီးရင်ဟိုဘက်မှာအင်အားကျော့သွားတယ်လက်နက်ကျော့သွားတယ်အပြင်မှာကြံနေခဲ့တဲ့အင်အားပါရေးယူခံရတယ်။ဟုတ်တယ်။ရေးယူခံရတဲ့အချိန်မှာအိုက်ကောင်အတွက်ကိုလှုပ်ဖို့အတွက်အလုပ်တွေရှုပ်မယ်။ရေးယူဖို့အတွက်ကိုပေါ့နော်ဆစ်ဆေးတာလေးခုံယုံနေအလုပ်ရှုပ်မယ်။ပြီးသွားရင်အဲ့မှာရေးယူတဲ့အဆင့်ရောက်သွား။အဲခုနကထောင်ချရချမယ်ချုပ်ချရချမယ်။အဲ့အင်အားကိုသူတို့ထပ်ပြီးသုံးလို့မရတော့ပြန်အောင်။ဟုတ်တယ်။ထပ်ပြေးသွားရင်ရော့သွားတဲ့အင်အားရှိသလိုကြံခဲ့တဲ့ကောင်ရဲ့အင်အားလည်းရော့ပြန်အောင်။အဲပြီးတော့အဲ့လိုမျိုးဖြစ်တဲ့အချိန်မှာအိုက်တက်တွေကိုဖိပြီးအပေါ်ကနေပြီးတော့။အဲဖြစ်စဉ်ဖြစ်ထားပြီလေ။ဟုတ်တယ်။ဖြစ်ထားပြီဆိုဖိပြီ။တက်တွင်းနဲ့ကတော့ကြံခဲ့ရင်တော့ဒါပြင်းခံရမှာပဲ။ပြင်းခံမှာ။ဒါကြောင့်လည်းခုနကတက်တွင်းနဲ့မှကြံနေရင်ခုနကထောင်ချရင်ကြ။မကြံရင်လည်းခုနကခြေတန်းရောက်သွားရင်လည်းဟိုပြောချင်တာကခုနကကျွန်တော်တို့ပြည်သူပဲယက်တည်တဲ့မိသားစုနဲ့ဒါစစ်ကောင်စီပဲယက်တည်တဲ့မိသားစုကိုပြန်နှိုင်းချင်လိုက်မယ်ဆိုရင်ဒါအခုကျွန်တော်တို့ဒီပြည်သူပဲယက်တည်လာတဲ့မိသားစုကတော့ပထမဆုံးအချက်အနေနဲ့အသက်ရှင်ခွင့်ရမယ်မိသားစုစစ်စစ်လုံးလုံးနွေ့နွေ့ထွေးထွေးနေထိုင်ခွင့်ရမယ်အဲဆုံးဆုံးကြီးကြီးနဲ့နောက်ချေကလေးတွေရဲ့အနာဂတ်အတွက်ခုနကပြည်သူတွေရှိလာပြီရောင်းနှင်းချက်တွေအများကြီးပြည်သူကချစ်ခင်လေးစားမှုကိုခံရမယ်ပေါ့နော်ခုနပြည်သူ့ဘက်မရက်တီပဲနဲ့စစ်တပ်ဘက်ကရက်တီနေရဲ့ကောင်းလို့ကြောတော့ယောက်ျားအသေးမိသားစုတွေပြုတ်ပွဲဘွားတွေပြက်တိရမလားကစင်ကလေးအားတွေပေါ့ဒါတို့ကပြည်သူ့ကဆဲအောင်ပါတိရမလားဟုတ်ဟိုဟာနော်ဘယ်လိုပြောမလဲတောင်းစားစစ်ခွေးဘာညာဆဲတာတောင်းလိုက်တာပဲကြည်လေခုနကတောင်းလိုက်တာပဲမိမအစားဆဲခံဘယ်နည်းဆဲချင်မိမစားဆဲခံရနော်ဟုတ်တယ်မဆုံးမဖာမဆုံးမသာတောင်းလိုက်ဆိုတောင်းလိုက်ရပဲမဆုံးမခဲ့လို့မင်းအောင်လဲဟုတ်တယ်ဟုတ်တယ်မိမတွေပါဟုတ်တယ်တယောက်မှမလို့ဟုတ်တယ်ပြည်သူတွေရဲ့သရွေးကွက်ထဲမှာဒါပလက်မျောရမျောမောက်ဖုံမျောကုံမျောပေါ့နော်ဟုတ်တယ်ဆရာရဲ့ဒါကြောင့်လို့ရွေးချယ်မှုမှန်စေချင်တာပေါ့နော်အဓိကတော့စစ်တပ်ထဲမှာကြံနေခဲ့တဲ့သူတွေကတော့စစ်တပ်ရဲ့ထုံးစံတိုင်းပဲလာပါတန်းစီတဲ့ကောင်ပဲပါရိုက်နေဟုတ်တယ်အဲ့မှာအခုတန်းမစီရပဲနဲ့အခုထွက်လာရပြီဆိုတော့အဖွဲ့တွေကလည်းလွတ်မြောက်သွားပြီအဲ့ထဲထဲမှာပိတ်လောင်ခံနေရသေးရဲ့ဆိုတော့အဖွဲ့တွေကတောက်လျှောက်ဖိကံအောင်ပါတန်းစီတန်းကိုရိုက်ခံနေအောင်ပါအဲ့ပါတွေကတိရမလားအဲ့ကြအဲ့လိုဘွားမျိုးတွေမဖြစ်ဖို့အတွက်ကိုဒါရွေးချယ်မှုမှန်ကန်ဖို့လိုတယ်ပေါ့နော်စစ်တပ်ကအခုချိန်မှာစွန့်ခွာတဲ့နဲ့ဒါအဖွဲ့စည်းအခုဖြစ်နေပြီဆိုတော့ပြောချင်တာပါလေမှန်ပါတယ်ဟိုကြီးဟုတ်